ဘိဝရဏတိလိတနိစ္စံဟုတ်တာပစာဤနောသတ္တရောဓမ္မဝဒန္တိအာယုဝန္နောဒုက္ခံပလံဟုမြတ်စွာဘုရားဟောကြားတော်မူအပ်သည်နှင့်အညီယနေ့ယခုမိမိတို့သည်ဘေးရန်ခတ်သိမ်းပပျောက်ငြိမ်း၍ကောင်းကျိုးချမ်းသာအပြားပြားတို့တိုးတက်ပြည့်စုံပါစေခြင်းအကြောင်းငါတရင်ကျို့ဝါကျို့ပူဇော်ကြောရသောကောင်းမှုကုသိုလ်ကံစေရနာတတ္တာပညာဝိရိယတို့ကြောင့်အတက်ရှိခြင်းဆင်းလာခြင်းချမ်းသာကြီးခြင်းခွန်အားကြီးခြင်းဉာဏ်ပညာကြီးခြင်းဘုံတကုအာနုဘောနှင့်ပြည့်စုံခြင်းအစရှိသောအထူးထူးသောကျိုးတရားတို့နှင့်ပြည့်စုံကြကုန်ပြီလျင်ဒုက္ခခတ်သိမ်းတို့၏ချုပ်ငြိမ်းရာမှန်သောမြတ်နိဗ္ဗာန်သို့တင်မြန်စွာရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်သည့်သူတော်ကောင်းများဖြစ်နိုင်ကြပါစေ။ကဲအဲ့တော့ဒါပူဇော်တာနဲ့ဆက်ဆက်ပြီးတရားနည်းငယ်ပေါ့လေမိမိတို့တရားလေးမှတ်ကြပေါ့ပူဇော်ခြင်းဆိုတာတိထားကြမှာပါမင်္ဂလာတရားတော်မှာပူဇာစပူဇာနေရဏအိတံမင်္ဂလာမௌတမံဆိုပြီးကုသိုလ်ကောင်းမှုဖြစ်ဖို့အတွက်မြတ်စွာဘုရားညွှန်ကြားထားတာရှိတယ်ပူဇော်ထိုက်တဲ့သူကိုပူဇော်ရင်မင်္ဂလာဖြစ်တယ်ကုသိုလ်ကောင်းမှုဖြစ်တယ်ဆိုတာအဲတော့ပူဇော်ခြင်းကလည်းပဲအာလုံးတည်တဲ့အတိုင်းနှမျိုးအာမိတတို့ဓမ္မတို့အဲ့ဒီနှမျိုးမှာအာမိတဆိုတာကတော့လူတန်းပေါ်ရာဝတ္ထုရုပ်ပိုင်းဆိုင်ရာတွေနဲ့ပူဇော်တာပေါ့ဓမ္မကတော့တရားကိုကြင့်ကြံနှလုံးသွင်းခြင်းဖျားဟောတဲ့တရားတွေကိုလိုက်နာခြင်းအဲ့ဒါတရားနဲ့ပူဇော်တာအဲ့ဒီပူဇော်ခြင်းမှာဖျားကတော့တရားနဲ့ပူဇော်ခြင်းကိုအလေးထားတယ်ဖျားလက်ထက်တုန်းကဖျားကိုကြည်ညိုပူဇော်တဲ့ပုဂ္ဂိုလ်တူရှိခဲ့ဘူးတယ်ယဟန်နေအပြင်သူကလူဘဝတုန်းကဘုရားကိုဘူးမြင်ရပြီးဘုရားတရားနာဘုရားကရုပ်ရည်ယူပကာယချောမောတဲ့အခါတိတ်ပြီးတော့ဘုရားကိုကြည်ညိုတာအဲ့ဒီပုဂ္ဂိုလ်ကဘုရားကိုကြည်ညိုတော့သူ့ရှိတဲ့အစည်းအဝေးဥစ္စာတွေဆွန့်လွတ်ပြီးဘုရားကိုအမြဲတမ်းဘူးမြော်နိုင်အောင်ကြည်ညိုနိုင်အောင်ပူဇော်နိုင်အောင်ဆိုပြီးဘုန်းကြီးဝတ်ဘုန်းကြီးဝတ်ပြီးဘုရားနာနေတာပေါ့အဲ့ဒါအာလုံးသိပါတယ်ဝက်ကလိဆိုတဲ့ယဟန်အဲ့ဒီယဟန်ကဘုရားကိုကြည်ညိုလွန်အားကြည့်လို့ရုပ်ပိုင်းဆိုင်ရာကြည်ညိုပြီးတော့အဲ့ဒါလို့ဘုရားကိုကြည်ညိုတဲ့စိတ်ဓာတ်တရားနဲ့ပူဇော်တော့ဘုရားကအဲ့ဒါမှထောက်ပြတယ်အဲသူ့ကိုအဲ့ဒါလို့ကြည်ညိုတာပူဇော်တာတကယ်ပူဇော်ခြင်းမဟုတ်သေးဘူးရုပ်ပိုင်းဆိုင်ရာကိုအဓိကထားနေတာကြည်ညိုပူဇော်တာဟာကြည်ညိုပူဇော်ရမရောက်ဘူးတရားကိုကျင့်ပြီးတရားသိတော်မှသူ့ကိုတကယ်ကြည်ညိုပူဇော်ရရောက်တယ်အဝက်ကလိယဟန်ကိုမောင်းထုတ်တယ်ဒီခန္ဓာကိုယ်အကောင်ပုတ်ကြီးကိုကြည့်ပြီးကြည်ညိုယုံပူဇော်နေယုံနဲ့ဘာမှအတိတ်ပဲမရှိဘူးအဲ့ဒါလို့ကြည်ညိုပူဇော်နေရင်ဘုရားပြောတဲ့စကားတရားနဲ့ဝေးသွားလိမ့်မယ်တဲ့အဲ့ဒါမိမိတို့လိုရင်းလေးတစ်ချက်မှတ်ထားပါရုပ်ပိုင်းဆိုင်ရာကိုကြည်ညိုပူဇော်ပြီးတော့အဲ့ဒါနဲ့အချိန်ကုန်နေရင်ဘာနဲ့ဝေးလဲတရားနဲ့ဝေးတယ်အဲတရားနဲ့ဝေးမှဆိုလို့ဘုရားကသူ့ကိုအဲ့ဒီလောက်တောင်ကြည်ညိုပူဇော်နေတဲ့ဝက်ကလိကိုအပြစ်တင်မောင်းမဲပြီးတော့မောင်းထုတ်လိုက်အလကားကောင်ဆိုပြီးတော့အဲ့ဒါလိုပြောပြီးတော့မောင်းထုတ်လိုက်အဲ့ဒါမိမိတို့သတိထားမယ်အချက်ပေါ့အဲဒီနေ့ပြောတဲ့အထဲမှာအဲ့ဒါလေးတော့စဉ်းစားလာသေးတယ်စဉ်းစားလာပေမဲ့အချိန်မလောက်တော့မပါတော့တာအခုနောက်ထပ်ဆင့်ပြီးတော့မှတ်ထားပါဘောရုပ်ပိုင်းဆိုင်ရာနာနေမယ်ရုပ်ပိုင်းဆိုင်ရာကိုအဓိကထားနေမယ်ဆိုရင်တရားနဲ့ဝေးတယ်ဆိုတာဘုရားလက်ထက်ကအဲ့ဒါလိုတက်တည်ရှိခဲ့ဘူးတယ်တရားနဲ့မဝေးခြင်းဘူးဆိုရင်တော့ရုပ်တွေကိုသိတံပိုးထားလို့မရဘူးရုပ်ပိုင်းဆိုင်ရာကြီးညိုခြင်းလေးစားခြင်းပူဇော်ခြင်းကတော့ခြင်းဆိုတာတွေသိပြီးတော့နစ်နစ်ကာကာလုပ်လို့မရဘူးအဲ့အရာတွေမှာပဲစိတ်ကရောက်ပြီးတော့အဲ့ဒီကိုပဲအာယုံပြုအဲ့ဒါမှာပဲစိတ်ဝင်စားနေရင်ဘာနဲ့ဝေးလဲတရားနဲ့ဝေးလိမ့်မယ်ဆိုတာအဲဝက်ကလိယဟန်ရဲ့ဥပမာလေးကိုဘုရားလက်ထက်ကဖြစ်ခဲ့တဲ့ဝက်ကလိယဟန်ရဲ့ဥပမာနဲ့မှတ်ပြီးတော့အဲ့ဒါမိမိတို့သတိထားလိမ့်အဲ့ဒီကအပြင်ပူဇော်တယ်ကတော့တယ်ဆိုရင်တရားကိုတည်အောင်နှလုံးသွင်းပြီးတော့တရားနဲ့ဝေးမနေရင်အဲ့ဒါပူဇော်ကတော့တာပဲအဲ့ဒါလေဥပမာတစ်ခုနဲ့မှတ်ပေါ့
ဥပမာမိမိတို့ခန္ဓာကိုယ်ကြီးကြိုက်ကြိုက်မကြိုက်ကြိုက်ကြိုက်မိမိတို့စိတ်ကခန္ဓာကိုယ်ကိုမိခိုပြီးနေရခွဲလို့မရဘူးဒုနိတုသာပဲတရားကိုလည်းကြိုက်ကြိုက်မကြိုက်ကြိုက်ကြိုက်ပျော်ပျော်ပြင်းပြင်းကိုယ်ခန္ဓာကိုယ်နဲ့စိတ်နဲ့တွဲနေသလိုတရားနဲ့စိတ်နဲ့လည်းတွဲနေနိုင်အောင်ကြိုးစားအဲ့ဒီတစ်ပေါ့ခန္ဓာကိုယ်ကိုကြိုက်တဲ့အခါရှိတယ်နစ်တဲ့အခါရှိတယ်မနစ်တဲ့တာလည်းရှိတယ်ခန္ဓာကိုယ်ကညစ်ပတ်နှံစော်နေရင်ကိုယ်ခန္ဓာကိုယ်ကိုမကြိုက်မကြိုက်ပေမဲ့စိတ်ကခွာလို့မရဒါမိပြီးကတ်နေရတာအဲ့ဒီဥပမာလိုပဲတရားကိုလည်းပဲကြိုက်ကြိုက်မကြိုက်ကြိုက်ကြိုက်စိတ်နဲ့တတ်နိုင်သမျှတွဲထားကျိုးအိမ်တော်ကြီးတွေရှိကြဇနီးမောင်နှံတွေအဲသူတို့အဆင်မပြေကြပေမဲ့အဆင်မပြေကြပေမဲ့ဒီလိုပဲပေါင်းနေကြတာနော်အဆင်မပြေပေမဲ့ပေါင်းနေတဲ့အခါကျတော့မကွဲတော့ဘူးပေါ့ဇနီးမယားလင်သားတွေမကြိုက်ပေမဲ့ခွဲလို့မရတော့ဒီလိုပဲပေါင်းနေရပေါင်းနေရတော့လင်မယားမကွဲတော့ဘူးပေါ့အကြောင်းကြောင့်မကွဲကြတော့ဒုနိတုသာပဲတရားကိုလည်းပဲအဲအဲ့ဒီလိုကြိုက်ကြိုက်မကြိုက်ကြိုက်ကြိုက်မိမိတို့တွဲထားမယ်ဆိုရင်ဇနီးမောင်နှံတွေလင်မယားမကွဲသလိုတရားလည်းမိမိတို့စိတ်နဲ့ကွဲမှာမဟုတ်တော့အဲ့ဒါလေးတော့သဘောပေါက်အောင်လေးเนาะစိတ်ကကြိုက်တာတခြားတခါတလေကျတော့စိတ်ကဒါကြိုက်တယ်တော့ကြာကျတော့မကြိုက်တော့ဘူးမကြိုက်ပေမဲ့ခွာလို့မရရင်အဲ့ဒါနဲ့ပဲတွဲထားတွဲထားတော့မကွဲတော့ဘူးပေါ့ဒုတိတူသွားပဲတရားကိုလည်းပဲစိတ်ကကြိုက်ချင်မှကြိုက်လိမ့်မယ်မကြိုက်ပေမဲ့ဘာလို့မဖြစ်ဘူးဆိုပြီးတွဲထားရင်အဲ့ဒီတရားမိမိတို့နဲ့မကွဲတော့ပါဘူးအဲ့ဒါလည်းပဲတတိပြုဝမယ်အချက်ပေါ့အဲ့ဒီတော့ခုနဝက်ကလိယဟန်ကိုလည်းဥပမာထားပြီးရုပ်ပိုင်းဆိုင်ရာတွေနှိပ်ပြီးတော့အာယုံမပြုတ်ကြနဲ့စိတ်ပိုင်းဆိုင်ရာကလည်းကြတော့လည်းပဲပျော်ပျော်ပြင်းပြင်းကြိုက်ကြိုက်မကြိုက်ကြိုက်ကြိုက်အဲမရနဲ့မကွဲသလိုတရားနဲ့လည်းမကွဲအောင်ခန္ဓာကိုယ်နဲ့စိတ်နဲ့လည်းခွဲလို့မရသလိုတရားနဲ့စိတ်နဲ့လည်းခွဲလို့မရအောင်အဲ့ဒါလိုကြိုးစားပြီးတော့လေ့ကျင့်မယ်ဆိုရင်အဲ့တရားဟာမိမိတို့စိတ်မှာဝေဝေးမရောက်တော့ပါဘူး။သမာဓိပဲဖြစ်ဖြစ်ပညာပဲဖြစ်ဖြစ်လွယ်တယ်ခက်တယ်ဆိုတာမရှိဘူး။ကိုယ်သဘောပဲ။ကိုယ်ကစိတ်ဝင်စားလို့ကြိုးစားရင်လွယ်တာပဲ။ကိုယ်စိတ်မဝင်စားလို့မကြိုးစားရင်ခက်တယ်ထင်တာပဲ။သမာဓိပဲဖြစ်ဖြစ်ပညာပဲဖြစ်ဖြစ်ဘယ်ရာပဲဖြစ်ဖြစ်လွယ်တယ်ခက်တယ်ဆိုတာမရှိဘူး။စိတ်ကကိုယ်မကြိုးစားခြင်းဘူးဆိုရင်ခက်တာပဲ။ကြိုးစားခြင်းနဲ့ဆိုရင်လွယ်တာပဲအဲ့ဒါလည်းမှတ်ထားပေါ့ကိုကတကယ်စိတ်ပါလက်ပါနဲ့ကြိုးစားမယ်ဆိုရင်သောတာပန်တက္ကရာကံအနာကံယဟန္တာဆိုတာမခက်ဘူးလို့ဒီလိုပြောတာကြိုးစားခြင်းစိတ်မရှိဘူးဆိုရင်တော့အဲ့ဒါတွေဟာဟောတခါတလေဘုန်းကြီးတွေရေဆက်ချတဲ့ထဲကအဆုံးစွန်သောဘဝနောင်ကာလ၌ဆိုတာဘယ်ဘဝဘယ်ကာလလို့ပြောတာလဲတော့မပြောတာဘူးအဲ့ဒါလိုပဲဝေးသွားလိမ့်ကြိုးစားခြင်းနဲ့စိတ်မရှိဘူးဆိုရင်လွယ်သလားခက်သလားလို့မေးရင်တော့အခုပြောခဲ့တဲ့အတိုင်းပဲလွယ်တာလည်းမဟုတ်ခက်တာလည်းမဟုတ်ဘူးတမာရီပဲလာလာပညာပဲလာလာလွယ်တယ်ခက်တယ်ဆိုတာကိုယ့်အပေါ်မှာပဲမူတည်တယ်ဆိုတာခဲအဲ့ဒါလေးမှတ်ထားပြီးတရားတွေကိုကျင့်ကြံသောအဖြစ်ဓမ္မပူဇာဖြစ်အောင်ကြိုးစားအားထုတ်နိုင်တဲ့သူတော်ကောင်းများဖြစ်နိုင်ကြပါစေကုန်သတည်းသင်္นานသူသင်္นานသားများမှဆရာတော်တရင်ကျော်အတွက်နဝကမ္မဝတ္ထုလွှာများလှူဒန်းထားလို့ရရှိတဲ့ငွေမှာ 38,000 ကျပ်တည်တည်ဖြစ်ပါတယ်အဲဒီ၎င်းငွေများကိုဆရာတော်အနေဖြင့်ရေစက်ချပေးပါလိမ့်မယ်အဲဒီရေစက်ချပြီးသည့်နောက်မှာဆရာတော်ဤကပိယကာရကလက်တို့ကျွန်တော်အနေဖြင့်လှူဒန်းပေးပါမယ်အဲရေစက်ချတော့တို့တို့ချင်းချင်းအာယုံပြုတ်ပြီးတော့ကုသိုလ်တွေအကောင်းတွေပြန့်နိုင်သမျှပြန့်အောင်ဖြန့်ဝေတယ်ဆိုတော့စိတ်ဓာတ်ဖြင့်မိမိတို့ရထားတဲ့ကုသိုလ်ကောင်းမှုတွေကိုအမြဲတမ်းပေးဝေခြင်းဖြစ်ပါတယ်။နော်ဖျောင်းနိုင်တတိုင်းထွန်းရင်တတိုင်းလင်းတယ်ဆယ်တိုင်းထွန်းရင်ဆယ်တိုင်းလင်းတယ်ဆိုတော့ဥပမာလိုကုသိုလ်ကောင်းမှုကိုတဦးတည်းကပြုလုပ်ပြီးတော့ဘေးကိုထပ်ပွားလိုက်ရင်ခုနပြောတဲ့အတိုင်းမကုသိုလ်တွေအများကြီးပြန့်ပွားပါတယ်။အဲလိုပြန့်ပွားဖို့အတွက်ရည်သက်သွင်းချအမြဲတမ်းပေးဝေခြင်းဆိုတဲ့ကိစ္စပြုလုပ်ရတာအဲ့ဒါမေတ္တာလည်းပါတယ်ဒါနလည်းပါတယ်ပါဠိလိုပဋိဒါနသာဓုခေါ်ရင်ပဒါနုမောဒနာမေတ္တာနဲ့မုဒိတာမြတ်မောဂိယရတရားနှစ်ပါးပွားရလဲရောက်တယ်ကုသိုလ်ကောင်းမှုတွေကိုဖြန့်ဝေရလဲရောက်တယ်ဒါကြောင့်မလို့အလုံးအယုံပြုတ်ပြီးတော့
Shibanga Mimido Lula Ade Udije Sudown no Kwame. Now Bayado Miadam Biwe Jemo. Alum Liso. Idi Bonya Kudala Jao Loba Doda Moha Kingwa Dandarawe Chinle Yabi Pinya Shine Shemi Bounding Lumai Quinwe Piedin Lugwe Losing Wele Dondwe Sirena Piao Ni Nyadi Kema To Dainlodo Idi Bonya Po Bagago Miba Seya Nyadagane Koma Sangta Naga Majuin Kabin Odo Lonzo Miazwa Winiya Makwatadu Yayu Bazi Penga Vedi Nyadwe Dadu Kozido Alo Amya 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 Yuro Muja Bhagavano Dadu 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 Alo Amya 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 Yuro Muja Bhagavano Dadu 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 Alo Amya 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 Yuro Muja Bhagavano Dadu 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 Di Alungwe Rea Di Kona Dao Di Ma Wea Wea Sa Bole Jiro Miro Dong Bi Bo Dwe Da Along Di Bo Be Pian Lu Ge De Lo Ma Jia Ba